ကျွန်တော်တို့ကိုမြေမြုပ်လိုက်ဖို့ကြံတယ်။ဒါပြဿနာကဘာလဲဆိုတော့ကျွန်တော်တို့ကမြေမြုပ်လိုက်ရင်ပြီးမဲ့တဲ့မှာကျွန်တော်တို့မပါဘူး။ကျွန်တော်မြဲပြောပါတယ်ကျွန်တော်တို့ကမျိုးစေ့ဖြစ်တယ်။မျိုးစေ့ဆိုတာမြေမြုပ်တာနဲ့ပို့တိုးလာတာဖြစ်တယ်။ဟာလေလုယာ။အာမင်။မျိုးစေ့ကိုဘယ်တော့မှမြေမြုပ်လို့မရဘူး။အာမင်။အာမင်။စာရင်ကတော့ဒုက္ခရောက်တာပဲ။မျိုးစေ့ကိုမြေမြုပ်ဖို့
Seigneur, bring la gloire et l'honneur de Dieu, qui va dire. ရှင်ယောဟန်ခရစ်ယာန်ခန်းကြီး6ကျွန်တော်တို့ကတော့ရအောင်နှုတ်ကပတ်တော်ကျွန်တော်မြန်မြန်လေးဝင်ငါပြီးတာနဲ့ဆုတောင်းပေးခြင်းနဲ့ဒီထဲမှာဆုတောင်းဖို့เนาะဘုရားခင်ဖွင့်ပြတဲ့ချုပ်ရာရှိတယ်ကျွန်တော်အဲ့ဒါကိုကျွန်တော်ခေါ်ထုတ်ပြီးတော့ကျွန်တော်ဆုတောင်းပေးခြင်းနဲ့ဆိုတော့တချို့တော်သူတွေเนาะအခုတည်းကထိုင်နေတဲ့အချိန်မှာပဲယုံကြည်ပါဘုရားရဲ့နမိတ်လက္ခဏာကဒီထဲမှာရောက်နေပြီ
တွေရှိတယ်အဲ့တော့ကောင်းကင်တမန်ကြီးချက်ပေးနေတာကျွန်တော်မြင်ရတယ်ဒီထဲမှာကောင်းကင်တမန်လမ်းလျှောက်ချုပ်တော်တွေထိုင်နေနေတက်သိမ်းထားလို့ခံစားမယ်ထိုင်နေနေပေါ့တို့ခံစားထိုင်နေတဲ့တိယောဂါတွေမရှိတာခံစားမယ်ဘာမှလည်းဒီနေရာမှာဘုရားရဲ့မျက်မှောက်တော်ရှိတယ်ဖြစ်လို့ဟာလေလုယာဟုတ်တယ်ရှင်ဝန်ခရီးခန်းကြီးချော့အငယ်ဘလောက်ကနေစပတ်စေခြင်းလဲဆိုတော့အငယ်16ကနေစပတ်စေခြင်းရှင်ဝန်ခရီးအခန်းကြီး6အငယ်16ကနေပြီးတော့27ကိုကျွန်တော်ဖတ်စီခြင်း ਨੇ ရှင်ဝန်ခရီးအခန်းကြီး6အငယ်16ကနေ27တွေ့ရင်ဒီလိုကဖတ်မယ်ယားခြင်းဘုရားဘယ်လိုဖြစ်အောင်လုပ်ပါလိမ့်လေလေတို့တော့ပြီးတယ်ဒီနာမျိုးတို့ရအောင်တော့အာယုပူဇာထိုးတာတော့လိုက်ကြည့်ရယေရှုကြီးကိုလေဒီကိုခိုင်းပါလေလိုက်ကိုထိုင်ခရီးလိုက်ဝဲခတိုင်းတော့ကဲ့ကဲ့ရောက်တော့ပါယေရှုအန်ပေါ်မှာဆက်တော်ဖြဲ့၍လေဒီတို့ချီးတော်မူသည်ကိုသူတို့ဤနေတဲ့ကြောက်လန့်ခြင်းရှိကြ၏ကိုတော်ကလည်းငါပြင်ဖြစ်သည်မကြောက်လန့်ပါဘူးလေတော်မူ၏ပေးရဲကိုကိုတော်ကဘာသာစွာခိုင်းကြ၏လေဒီရဲ့ရောက်လို့တော့ရက်ကိုတက္ကနာရှင်ပြိဆိုင်နေပြီအသက်ရှင်တော်နှုတ်ကတော်ဖြစ်တဲ့ဘုရားကောင်းကြီးပါစေအာမင်ဆုံးပြီးခဲ့တဲ့ဘက်ကမုံငါးနဲ့ငါးနှစ်ကောင်ဝင်ကြတယ်ဒါကမုံငါးလုံးနဲ့ငါးနှစ်ကောင်နမိတ်လက္ခဏာပြပြီးတော့ညမှာဖြစ်တဲ့နမိတ်လက္ခဏာဖြစ်တယ်မုံငါးလုံးနဲ့ငါးနှစ်ကောင်နမိတ်လက္ခဏာဖြစ်ပြီးတော့ယေရှုကတောင်မှာဆုတောင်းဖို့ခြံခဲ့တယ်တပည့်တော်တွေကကပ္ပယင်တော်မျိုးကိုသွားဖို့အတွက်တိမောဘွားလေးတော့ဒီလိုလှီနေသူတို့ကန်းဖက်ပြေယေရှုမှာပါယေရှုကတောင်ပေါ်မှာခြံခဲ့တယ်တပည့်တော်တွေကအိုင်တဲ့ဘက်ကိုကူကြအဲ့မှာနှုတ်ကပတော်ကဘာပြောလဲဆိုတော့ညချင်းရောတပည့်တော်တွေအိုင်ကိုသွားပြီးလှီတဲ့သူကိုရောက်ပြီးရင်ကပီရင်တော်မျိုးသူရောက်အောင်ကအိုင်ကိုကူကြတယ်နော်ထိုကမှောင်မှန့်ဖြစ်ယေရှုသူတို့ရှိရတော့မရောက်သေးဘူးလေပြင်းမှုန်တိုင်းလာ၍လိုင်းတဘူအဲ့ဒီအချိန်မှာယေရှုမပါဘဲနဲ့သူတို့ကန်းတစ်ဘက်ကိုကူတဲ့အခါမဖြစ်လေမုံတိုင်းရောက်လာတယ်ပြောချင်ပါမုံတိုင်းမုံတိုင်းဘဝမှာတစ်ခါတလေကျွန်တော်တို့ရဲ့ဘဝအပ္ပတာထဲမှာမုံတိုင်းနေလာတယ်ဘယ်သူမှတော့မုံတိုင်းလာလို့ဆုံတောင်းပါဖျက်ကြီးမုံတိုင်းကြီးပို့ပြီးပါလို့ဘုရားဆုံတောင်းပါเนาะမုံတိုင်းနေတယ်အဝေါ်ဆက်ခေါ်တယ်ကျွန်တော်ဟိုတလောကဟောတယ်ပဲတခုနားထောင်တော့ဥထွန်းလွင်ဆိုတယ်เนาะကျွန်တော်ရဲ့မိုးလီဝဒမူဇလာကသူကဘာပြောလဲဆိုမုံတိုင်းနေဟာတဲ့ဘာထူးဆန်းလဲဆိုတော့ဒီဂွန်ဂျွန်ကအမေရိကန်စစ်တပ်ကအဲ့ဒီမုံတိုင်းအားလုံးနာမည်ပေးတာအဲ့ဒီဂွန်ဂျွန်ကနာမည်ပေးတာအဲ့ဒါလေးကျတော့သူ့လူကြောက်ကမေးတယ်တဲ့ဘာဖြစ်လို့မုံတိုင်းနေအားလုံးကမိမနာမည်ပဲဖြစ်ရတာလဲတဲ့မုံတိုင်းနေအားလုံးသတိထားကြည့်ယောက်ျားနာမည်တခုမှမပေါင်းမိမနာမည်တွေပဲเนาะနာခိတို့เนาะအဲ့လေဆူနာတို့ဘာတို့အဲ့လိုမျိုးเนาะဟိုဆူနာမီဆိုလဲတော့လှပဲလေเนาะအဲ့နာမည်လေးတွေဆိုတော့အားလုံးနာမည်ဟာเนาะမိမနာမည်ကြီးပဲအဲ့လေဦးထွန်းနေပြတာဒီသဘောကြားအဘိဓမ္မာမုံတိုင်းနာမည်လေးကိုမိမနာမည်ပေးတဲ့အကြောင်းရင်းတစ်ခုရှိတယ်။တစ်ခုကတော့တဲ့မုံတိုင်းကမိမနဲ့တူတယ်တဲ့ခံမှန်းရခတ်တယ်တဲ့။အာကိုဆိုရင်ဒီရောက်တယ်တဲ့။ဒီဆိုရင်ဟိုရောက်တယ်တဲ့ခံမှန်းရခတ်တယ်တဲ့။နော်။ဒါကြောင့်မုံတိုင်းကတစ်ခါလေဓမ္မနစ်ချက်ကြောင့်ပါလို့ဆိုတော့အဲ့ဒီခါလေချက်အရာတိုက်မယ်လို့မျော်လင့်ထားပေမဲ့တိုက်ချင်မှလည်းတိုက်တာတဲ့။တကယ်ပဲအဲ့လောက်တော့မဖြစ်ပါဘူးတဲ့။ဒါကြောင့်ဝုန်းတိုင်းကျဲသွားရောတဲ့။နော်။အမျိုးသမီးတို့ကျွန်တော်ဆောင်ပြလာမှာကျွန်တော်ကျွန်တော်ပြောတာဖြစ်ပါတယ်
เนาะอาเจ้ามุ่งไหนเนี่ยดูก็อยู่ตรงนี้ไปเจ้าตรงนี้เดี๋ยวมาบ่ฮู้บ่ซื่อเนาะด่าเนาะเนาะไอ้น้องชื่อเจ้าเนี่ยก็ก้องตีบาเด้เนาะจ้าเลยใส่ซูตินเนี่ยหาบาจี้จะปอกกวยพี่เนาะอะยังใส่ซูเบิร์ดเนี่ยจ้าเนาะเลยบ่มาบ่ฮู้เปลี่ยนเนาะสอมุ่งไหนเนี่ยด่าตูบาเด้นอกจากกูไม่มาเนี่ยมุ่งไหนเนี่ยไม่เบี้ยจินเลยซื่อยิงกูมันจ้วงซาบ่บ่เนาะฮู้บี้ ကျွန်တော်ကတည်းကမုံတိုင်းရောက်လာတယ်ယုံကြည်သူတော်များကဘသူကမှမုံတိုင်းမကြိုက်ဘူးကျွန်တော်ကတည်းကနေမကြိုက်ကြဘူးအဲ့တော့ကျွန်တော်ကဆုတောင်းတဲ့ကကိုတော့ဘုရားသခင်ကိုဘယ်လိုဆုတောင်းလဲတခါမှတ်တာပါညီမတို့ချုပ်တော့မုံတိုင်းနေရာလေယေရှုနာမနဲ့အမိတ်ပေးတဲ့ရက်သွားတဲ့မုံတိုင်းရှိတယ်မဆုတောင်းမုံတိုင်းနေရာလေဘယ်လောက်ပဲအော်အာအာချောက်တာပဲဖတ်တယ်မရက်ဘူးဘာဖြစ်လို့ဘုရားသခင်ကကျွန်တော်တ
ไม่มีสิ่งสร้างนั่นแต่เขาเอาเมียบอกจ้าควงไม่ใช่จะบอกว่ามาเป็นจงเนี่ยยาดีก็โอเคแต่ช่วงนี้ปัญหาดีก็รอเป็นเยซูนามมาเนี่ยไม่มีอะไรเยอะตัวว่ะเห็นไหมเยซูนามมาเนี่ยไม่ไปเหตุการณ์เนี่ยสุดท้ายเหตุการณ์เนี่ยมาเยอะตัวอุตุเตชะเลยไอ้มงคลทั้งหลายพยายามจะเก่งกับเต็มตัวมาลูอัดเดียพยายามจะเก่งกับจีมาเลยอยากพิบูเช่นเอเมนแต่ว่าเสียคนเยซูว่างาเขาต้องตัวเองพิเดลูกเพื่อเยซูว่า ตัวตองมาสุดตองนี่เลยเห็นไหมไอ้เลมาตัวตะเป็ดเลยมงไดแทนนี่เราตัวตีเลยเปล่าจังหวะตีจงนี่เลยมงไดของเยซูตีเลยเพราะที่บอกจังหวะจงว่าเนี่ยมงไดงูเยซูตีเลยเยซูตีเลยเดี๋ยวมันจะลองอารมณ์จังหวะอาบีเช่นลูนี่ก็มาเกวี้ยวจังหวะเทเรมาชีดเสียบิลิบเรียบาเบลิสโรลูนี่ก็ตู้มีเลยเสียเลย จนเราเทมาสีดังเยซูละแต่เช่นตัววิญญาณเราละเลยประจันตามาเยซูอะขมิโรยเลียบมาสุดท้องที่เราพูดเราโอ้ยอมมาขันยิ่งสิบกว่าพันจริงจุลิงยอมมาขันยิ่งสิบมาเยซูกะท่านเอาไปเลยขมาเขาไม่หัวจีสองยิ่งขันยาไปรอขมิโรยเลียบมาไทยนี่รู้เปล่าเขาเป็นเยซูกะกูเจมาขมิโรยเลียบมาไทยจนเราเนี่ยดูสีดังแต่เช่นตัววิญญาณเราพิจารณาเลยลูกยาเอ็งก็ช่วยเราแล้วก็ดีบ่ ก็มาเรียบร้อยพัจจัยของโยมาคันยิ่งเชื่อมาพี่เจ้านี่จังหวะนั่นเองวิญญาณโน้นโซ่เราจังหวะนี้โยมาคันยิ่งเชื่อมาโยมาคันยิ่งเชื่อเงี้ยต้องสัตลีมาโยมาคันยิ่งเชื่ออันเงี้ยต้องสัตลีมาพัจจัยเอาจุ๊บมาละจุ๊บดูกระเป๋าเงินเด็ดดู อาเดียกันเนี่ยโจเจงกันเนี่ยตัวยี่นี่มาทำเยอะเลยตัวตะเบรีเนี่ยจะป้องลีเซลลงนี่เลยชีสองยี่ขันบีโร่จะป้องงาเซมเยอะปีนี้ก็เลยมาตั้งชิโนวิโนเซนต์ละอะคุจันโรนี่อาเทเดมาชีดังก็ดูเบ้ตั้งชิโนวิโนแม่ก็ดูเบ้เนาะมาคุยมาชกเนาะจันโรนอาเทเดมาชีดังก็ตั้งชิโนวิโนอะไรตั้งชิโนวิโนก็พยายามตะกินเนี่ยจันโรนก็ชิกสับปีเนี่ยยิ่งชั่วโมงแกดินชิบิลักขันเนี่ยก็มาตั้งชิโนวิโนจะเซ็กชั่นขันบีไอ้ตั้งชิโนวิโน
ลาบ้องมาเสียยอบีลาบ้องไอ้ไทยไทยมามาเกละโอเคโอ้มาไทยมาโอเคลาบ้องตาเลยล่ะโคมามาเกละโอเคจ้ากะอภะขมิ่รอบาเลยอาเมรอดูเลยอาเมรอพระขมิ่รอจรุโนเนาะยะโฮวาลูกขอได้อภะขมิ่รจรุกูกูได้พยากะปกปู่ต้องมาสิเด ปกโกตมาชิเดปกโกตมาชิเดขมี้รอชิเดตาโรชิเดแคชโนงาบ้าหมอบุสนะบ้าหมอบุเนาะงาบ้าสวยอ่ะงาบ้าหมอบเลยมั้ยเนาะ3บ้าไปชิเดขมี้รอตาโรแคชโนตะบะเลยเบอะเต็นโนมะซูมั่นกันเนี่ยอะเต็นโนอารมณ์เนี่ยนกบัดโดยไข่จักอ่ะไอ้ไข่มั้ยอะกูก็โอ้ว่าละเต็นโนมาบอกงาบ้ารุเนาะ5บ้ารุงาบ้ารุอยู่เนี่ย5บ้าหมอบมั้ย เนาะคนบ้ามาปิโลโจยเนี่ยทุกข์ยอมมั้ยเนาะอะกูอ่ะ3บ้าไปชื่อเดขมี้รอဖြစ်တယ်ตาတော့ဖြစ်တယ်တန်ရှင်တော့ชั่วละตัวยုံเนี่ยเปียจรเราปกกฎเนี่ยพยาก็ปกกฎตะบ้าเลยเว้ยตูก็เว้ยขมี้รอตูก็เว้ยตาတော့ตูก็เว้ยตันရှင်တော့มีโลจုံเนี่ยปกกฎอ่ะชื่อเดตะชั่วบางอุปมาไปเลยเสียอ่ะ
ยีโลบ่เด้ปู่หญิงอมุ่ยผิดตัวเลยเด้อีโลดําอยีกันผิดตัวเลยเด้ตาโลยีแค่ติตาเลยมาเลยโลแค่ตัวเลยบลูเว้แค่ๆอมุ่ยผิดๆอยีเว้ผิดๆไอ้สู้โอ้เด้ไอ้โลเว้พญาทิกินกันเลยเด้ตูเว้ขมี้รอตูเว้ตาโลตูเว้ตันชินอมุ่ยนี่โลเสียพ่อยะสิเด้ถ้าสู้หญิงตูเว้เปี่ยวแท้สู้หญิงก้าวหญิงมาคงนนงหลุมล่ะ ก้าวหญิงมาคงนนงหลุมล่ะอะกว่าจ้างซาบ่เลยขมี้รอเยไล่หย่าบ่มาท้ายนี่เลยสรุปคงนนงเลยไม่รู้ตะลงแม้สรุปติมาตะคู่เว้สรุปนะลงบ่รู้เลยตะลงสู่ยาบิเลยตัวอะกว่าตะกว่าติมานะคู่เนี่ยไถ่เอาล่ะคงนนงบ่รู้เลยอะแล้วขมี้รอสรุปปกโกตะบาสิเลยตาก็รอสรุปจนเป็ดนาล่ะไม่ได้ไอ้ตงบาลงมาทิงชาเลยสรุปเยชูปฏิสันขันธ์ขาทิงชา ยิ่งชั่วก็ปฏิเสธคำที่ท่าเลยใช่ไหมตันชโนวินอ่ะบาลุสินดังเลยชโนวินเลยก้าวหนึ่งอ่ะแต่อีดูกะมาเนตันเมียนัวแต่บาลุสินดังเลยแต่บาลุสินยังสินดังที่ถ้าส่วนใหญ่ไอ้ก้าวหนึ่งอ่ะแต่งงานลุ้นดังยิ่งชั่วก็ก้าวหนึ่งมาเนี่ยเบียจีมาลากิมาแต่งงานเนี่ยแบบรักกันเนี่ยเนาะยิ่งดูกะมาเนตันเมียนัวพี่จะก้าวหนึ่งจะมาเดบ้ามาเนี่ยงับยิ่งเนี่ยไปถ้าเลยเนี่ยพูดอะไรเนาะครับลูกไอ้ ไอ้จูงเนี่ยก็วิญญาณเส้นตลาดอะไรก็ไม่ดูเลยตูเบสส่วนใหญ่บาลุปกโกตรงบ้านมาขายที่ปกุเนาะจะรู้ปกุเนี่ยเปียปกุตรงบ้านเช่นเนี่ยมีรอสวาชีเลยตาโรสวาชีเลยแต่ชีเลยอะคู่เยชูกาบาลุปนี่เลยมีรอเลยมีรอเลยบาลุปนี่เลยสุดท้ายโยมาขันยิ่งชิมังอารมณ์ตัวบาลุปนี่เลยสุดท้ายขอบคุณนะขอบคุณนะจังหวะบาลุปเยชีเนาะอะคู่น่าเลยมองได้ไม่ได้ขามามองได้ได้มาชีเลยเยชูกาบาลุปนี่เลย ตามมาสุดท้ายนี่อะกูเต็มบัวเลยมามาทำอะไรกูมาทำไมเต็มไปกับงานแค่เคลียร์อารมณ์เยซูแบบเดียวกันแล้วไปจีบเฮ้ยจีโร่ก็ไม่ได้เนาะเฮ้ยดูใครประมาณนั้นล่ะดีสุดโอ้โหสุดท้ายเป็นยังไงตัวเฮ้ยงานอะไรก็มาแล้วจอในมือด้วยเยซูอะไรก็ไม่ได้สุดท้ายเป็นยังไงแต่ใครดูใครก็ได้จอในมือด้วยเยซูกะสุดท้ายเป็นยังไงมาตัดตลอดการเราสุดท้ายเป็นเยซูเต็มไปสุดท้ายเป็น ได้ยาประมาณยาประมาณท่าอีกแล้วโอ้อะไรมันมีคนคุ้มชีวิตเลยเสียท่าส่วนใหญ่ปกติตรงมาดูเลยก็ไม่มาทายคนละลงไม่ใช่แต่ฉันเอาคนอยู่ในความบุญมาก็ทายอาจจะจะแบบไม่เอาสุขสิ่งเดียวที่มีเราสิ่งเดียวตาเราสิ่งเดียวมาท่าแต่ก็ขันยิ่งต้องมีสิ่งมาแต่นัวอะไรแต่ฉันต้องวิญญาณของเจ้ามือเดียพยายามที่จะ กองเกงอ่ะปลิงกูแต่ฉันเอาวิญญาณมาใส่หมอนซ่าแต่ฉันเอาวิญญาณได้ปลิงอ่ะบารุกองเกงมันก็ชี้ด่าเลยสิว่าไอ้แต่ฉันเอาวิญญาณของเขาตู้เจ้ามึงไม่ปลิงกูจะโดนเนี่ยเต็มหัวช่วยได้ด่าเขาเต็มหัวพยายามจะกินวิญญาณของเจ้ามึงเด้พยายามที่จะไปมาโอ้กองเกงมาแต่ฉันเอาวิญญาณเนี่ยไม่ใช่กูแต่ฉันเอาวิญญาณเนี่ยที่มาเว้ยอะไรกูพยายามกินไปมาอะไรกองเกงมันรู้สิมาปลิงเนี่ยคู่เวชีเนี่ย อันนั้นก็สิ่งนี้เราจะต้องมาดีอะคุสิ่งนี้เราแต่ฉันเอาวิญญาณมาจะรู้ปลิงที่อยู่นี่อะเมื่อฉันรู้ว่าแต่ฉันเอาวิญญาณมาเจอวันเดียวพยายามได้ขี้เหรอเมื่อฉันรู้ว่าแต่ฉันเอาวิญญาณมาเจอวันเดียวพยายามได้ขี้เหรออะโอ้เสียความไม่พยายามเลยยิ่งชั่วทายมีรบอะไรกันนี่ล่ะสุดท้ายนี่เลยแต่ยังจะแต่มันเอาดูใครนี่คนนี้ยังรับได้ขามาพัชย์ยังแต่มันเอาดูใครนี่คนนี้ยังรับได้ขามาอะใครนี่คนนี้อันนี้งาสลีงาสงางาสช็อป ตีเย็ดโดนแต่มันเอาดูขันยิ่งคนนี้มาเอามาบุ้งด้วยอะไรเนี่ยยังไม่ได้ชินเอามาเลยไม่เอาจุดนั้นไปเลยอาเซมหมดได้ไม่ใช่ไหมพี่เอามาเป็นหนึ่งน้องมันได้เนื้องานชิ้นที่เรียบออกมาไม่เอาโค้ดไม่ตัวตั้งมันจุดอะไรมันได้เนื้อขนาดเจ้าตัวพี่มีเนื้อมาเอาเนื้ออันแรกที่ยี่ที่เด็กขนาดเนื้อไม่เอาเซมหมดใจกันยันเซมหมดใจกันด้วยเนาะมีเรามาตัวนั้นถ้าเกิดหนึ่งตัวเด็กก็จะมีเนื้อเซมหนึ่งโอ้ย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 โอ้
ဖာရိရှဲနဲ့ညင်းကုန်ကြတိတိပံနဲ့တရားဟောတာနော်ဟိုလူတွေလည်းအုပ်လိုက်မနိုင်ဘူးအကြီးကျယ်တိတိပံစိတ်ဆိုးပြီးခဲနဲ့ပေါက်ဖို့အတွက်ခါလိုက်ခဲပြီးအကြီးကျယ်ဖြစ်နေတဲ့အချိန်မှာတိတိပံကကောင်းရုံညွန်ကြည့်လိုက်ကောင်းရင်ကြည့်လိုက်ကောင်းရင်ဟိုတော့ဟိုးဝေးလို့မလို့နော်ကဲယောမခန်းကြီးခုနှစ်မှာယောမခန်းကြီးရှစ်မှာဘာဖြစ်လဲငါတို့အတွက်ခမည်းတော်ရဲ့လက်ရာဘက်မှာယေရှုကထိုင်တယ်လို့ပြောတာလားထတယ်လို့ပြောတာလားထိုင်ထိုင်ပြီးပါလို့လေသာအခုသူ့သားတည်တယ်ဘာတဏ္ဍာန်တည်းမှာယုံရောက်ခက်ရောက်ရောက်ဒီမှာခဲနဲ့ပေါင်းမဲ့လူတွေလည်းခဲဝိုင်းကိုင်ထားပြီ6တော့အခုတည်တယ်ဘာဝိုင်းထူးတော့ပြဿနာရှိလားရှိရောက်ရောက်ပြီလားမုံတိုင်းထမ်းပြီလားတေးလာကြည့်လားရှိရောအဲ့ဒီချိန်မှာတိတိပံကအဲ့ခဲလုံးတွေကိုမကြည့်ဘူးဟိုခဲလုံးပိုကြည့်ရဟိုခဲလုံးကအသိသေးတယ်အဲ့ဒါမကြည့်ဘူးသူကကောင်းရင်မော့ကြည့်တဲ့ခါမှာကောင်းရင်ဖွင့်လေသူယူပါအောင်တခုရအဲ့ဒီပါခမည်းတော်ရဲ့လက်ရပါမှာလေယေရှုဟာရှင်းနေတယ်ဟဲ့ကြည့်တာအဝစီကုန်တယ်ဟေပြဲမှာရောယောမမှာရောအချင်းချင်းဘာဖြစ်လဲယေရှုကခမည်းတော်ရဲ့လက်ရပါမှာထိုင်တယ်ယေရှုကခမည်းတော်ရဲ့လက်ရပါမှာထိုင်တယ်ဒါပေမဲ့ဒီနေရာမှာတော့တမန်တော်ဝတ္ထုခန်းကြီးခုနှစ်အခုသူ့သားပြတ်မှာလဲတက်ကောယေရှုကမထိုင်နိုင်တော့ဘူးအာမင်အာမင်ဟာလေလုယာသူ့သားအခုသေဖို့အန်ဒီရဲ့ရောက်လာတဲ့အခါမှာယေရှုကဘာလုပ်လဲမတည့်ရမတည့်ရထိုင်ပြီးတော့ဆုတောင်းပြီးတော့အကြည့်လို့ကောင်းတယ်ကွာအနိကတော်မှာခင်းနေထူးကြမှာမိုက်တယ်အဲ့လိုကြည့်တာမဟုတ်တော့ယေရှုကအဲ့ဒီမှာစိတ်လုံးချခိုက်တယ်လို့ဘူလုံးပွဲတွေကြီးတယ်မနာခိုက်တဲ့ဘူလုံးပွဲတွေကြီးတဲ့ခါမှာနော်မမနေ့ကကျွန်တော်တမီးကျောင်းမှာသူတို့ဗောလီဘောပြိုင်ပွဲနော်ကျွန်တော်လိုက်ပို့ရတယ်မနာပါကျွန်တော်လည်းတော်တော်ဆိုရင်တမီးကိုလိုက်မပို့နိုင်တော့မနေ့ကတော့အချိန်ပေးပြီးမနက်9နာရီအခွင့်အမနာရရနေတော့သူတို့ခေါ်သွားပြီးတော့ဟိုးအလုံးမှာပြိုင်ပွဲသွားလို့ပါကျွန်တော်ဘေးမှာထိုင်ကြည့်ရနော်ကြီးနေကျွန်တော်တမီးကအဲ့ဗောလီဘောပွဲတွေမှာသူအရက်ပူဆုံးတန်ငယ်ဆုံးနော်ကျွန်တော်အရင်ဆိုရင်သူပုတ်ရင်အဲ့ဒီဟိုဘာလဲဘိုက်ကိုကြော်ပါမလားတော့အရင်ဆိုရင်တော့ကျွန်တော်ဘေးကကြည့်နေပထမတော့အဝေးရက်နဲ့ကြည့်တာเนาะအချိန်တွေကဟိုပထမယောက်ျားလေးတွေခလို့တော့အဲ့တော့စိတ်မလို့ရှောင်းပထမီးပါတဲ့ပွဲကျွန်တော်အရင်စိတ်လုံးရှားတာကျွန်တော်မရတော့အပြေးပြေးနဲ့ဘိုးတခါလဲခဏဘိုက်ကဟဲ့တော့ဘိုက်ကတော့ပြဲပြီးတော့ဝင်ဖို့တပီးပုတ်ကျွန်တော်တမီးနာရောက်တိုင်းပါလေသူတော့မသိကျွန်တော်တို့တို့ဖြစ်တယ်ကျွန်တော်တမီးနာမှာထိုင်နေအဖခင်တယောက်ရှိတယ်ตัวบอลนี่ก็ไม่จริงฉันก็จริงครับตัวตัวฉันก็ไม่ได้ไม่ดีหูเนาะตัวฉันก็จริงฉันก็บอลนี่ก็ป่องนี่แหละฉันก็ตะมีป่องแล้วฉันก็มาไล่ป่องนี่ครับสักทีสักทีกันเนี่ยแหละแต่คราวนี้ฉันนี่บาดีอ่ะบาดีเลยขอจริงเนี่ยแต่อ่ะกูมาวินป่องไล่ฉันนะคราวนี้อ๋อเนี่ยเนาะจอตะบีอ่ะอกางาดีดาไม่ซู้ตัวเนาะตอฉะเนาะอ๋อแต่คราวนี้จิ๊ดตู้จี้เนี่ยพี่มาฉันว่าจะขอเลยเท่มาดิตะไล่ตะลุผิดตัวเนาะกูโบโลกันกูโบลีบ่ปู่เนาะอะไรไม่รู้ชาตะมีแลปู่แลปู่อะแท้แลมานี่ตะขอ nlm นี่ชื่อนี่กูโลถั่วละรู้ครับจอมเนี่ยพญาเนี่ยตื่นปู่มาทาได้สิกาไอ้จ๋าอย่าปู่อาเมนทันทีโดสุดท้ายไปได้อามียาเราเยชูอ่ะตุ๊ตาติติมาเมตตาละจองคุณอยู่ในระยะกันนี่ถ่ายไปเลยไอ้ติเมตตาใหม่ชาเลยมาเยชูอ่ะถ่ายไม่จริงมันตัดเสร็จแล้วฮาเลลูยามาดามาดาเยชูอ่ะติโมถ่ายจริงเนี่ยแต่มันไม่มาบุนี่เอาเสื้อชาเลยปุ๊บได้เลยเนี่ยถ้าใครรู้จောက်ปี้ถ่ายได้ปุ๊บเอาเนี่ยเสื้อชามาปุ๊บเอามันเดี๋ยวบีถ่ายဒီမှာကျမ်းစာပြည့်တယ်။ဘုရားသခင်လက်ရာကိုဖန်နာယေရှုရှဲ့နေသူကနာနေတယ်။အာမင်။မထားပါနဲ့။မှုန်တိုင်းထဲမှာယေရှုကလေပြစ်မထားပါဘူး။အာမင်။မတည့်ရပါဘူး။ဟာလေလုယာ။အာမင်။ဘုရားကိုမတည့်ရလား။ဟာလေလုယာ။အာမင်။အဲ့မှာကြည့်အငယ်35ခုဖတ်ရအောင်59ခုဖတ်ရအောင်59ခုဖတ်ရအောင်59ခုဖတ်ရအောင်ဟုတ်ကဲ့။ငွေ60ပဲရအောင်ငွေ60ပဲရအောင်ဒုစရိုက်ခေဒီဒူရောဒုစရိုက်ဒီကိုမတ်တော်မပါဘူးဂျီယောတာနဲ့ဂျီယောတာဂျိမ်းဆက်ဒီသူ့ကိုပတ်တော်မှုကိုရှောင်းပြန်ရောက်ခဲ့ဟဲ့လို့ဒီမှာသူ့သားတိတိဖာဘာလို့ခံလဲခဲနဲ့ပေါက်ပဲပန်းနဲ့ပေါက်တော့မဟုတ်ဘူးနော်ခဲနဲ့ပေါက်ပဲဒါပေမဲ့တိတိဖာကျွန်တော်မကြည့်ဘူးယေရှုကလေထားတာခါလာတစုံတစ်ခုလှုပ်ဖို့တထားလာတာအာမင်
ตุ๊ตาบะกะนี่เนาะงาตาบะมางาชื่อเลยဆိုပြီးထားတာစကားတခုံးကြောင့်ယေရှုကလေအဲ့ဒီအချိန်မှာတစုံတစ်ခုမဖြစ်တာပါစကားတခုံးဆူတောင်းရတဲ့ချက်တော့တိတိပန်းတယ်လို့ဆူတောင်းနေကိုတော့တယ်သူတို့လုပ်တဲ့အဖြစ်ကိုဘာလို့ဟုတ်ပါလဲခုလို့ပါကိုတော့တစ်ခုလို့မလုပ်လိုက်ပါနဲ့ကိုတော့ကိုတော့တစ်ခုမှမလုပ်ကျွန်တော်ချိန်ရတယ်ကိုတော့မလုပ်ပါနဲ့လို့ပြောလို့ယေရှုပြန်ပါတယ်မဟုတ်ဒီအဲ့ဒ
ရဲ့နှလုံးသားဖြစ်တယ်ဘုရားရဲ့အရာဖြစ်တယ်သူ့ရဲ့အသွေးနဲ့ရွေးတာဖြစ်တယ်ဘုရားတင့်ပတ်ဆိုဘာမှဆိုတော့မဝင်ဘူးအာမင်အာမင်နေ့တိတိပြန်တော့မှလည်းကိုယ်တော်မလုပ်ပါနဲ့အဲ့ဒီကတော့ယေရှုကဒီကမှာပြန်လာတော့တဆုံးခုလို့မဟုတ်တော့သူ့သားဖြစ်တဲ့တိတိပြောင်းကျိုးဆုပ်ကိုရတာပြတော့တယ်အာမင်မင်းချင်တယ်ဆိုရင်အဲ့ဒီမုံတိုင်းထဲမှာမင်းအဖို့ခပေးမယ်အဲ့ဒီမှာအန်အိုးဆရာကောင်းတာဒီတီတီဖိုင်အဖို့ခပေးခြင်းရတယ်ဘသူ့ကိုပြောင်းနေလို့ဖြစ်လာတော့ရှောလုဆိုပုဂ္ဂိုလ်ပြောင်းနေလို့ဖြစ်လာတယ်ဘာဖြစ်လဲအမကြီးသူတို့ကွက်ပြတော်မူကိုရှောလုဒီလေဘုရားရဲ့ရှိအဲ့နောက်မှာဘသူရှိလဲရှောလုရှောလုကဲနဲ့ပေါက်တာတော့မှကိုတော့အပြစ်ကိုခွင့်လွတ်ပါဆိုအဲ့ဒီစကားယေရှုကားလိုက်မှာပြည့်စကားနဲ့အတူတူပဲဘာဖြစ်လို့ဒီစကားကိုတီတီဖိုင်ပြောနိုင်လဲဆိုတော့ကားတိုင်ပေါ်မှာယေရှုရဲ့အထူးရှိတဲ့တန်ရှင်းသောဝိညာဉ်တော်ကဒီတိပံလေတို့ရှိတယ်။ဟာလေလုယာ။ဟာလေလုယာ။အဲ့တော့ဒီတော့ကိုခုနပါ။အဲ့ဒီစကားကြောင့်အဲ့ဒီမှာကြီးမားတဲ့အမြတ်တော်တော်ကြီးဖြစ်တာ။ချက်ချုံစလုံးကြီးပေါ်လာလို့ပြချင်တယ်။မှုန်နိုင်နေမှာရှိတာတင်းတယောက်တည်းမဟုတ်။တင်းကိုဆုတ်ပြထားတာခါကျွန်တော်ကျွန်တော်ခရိယန်တွေကခါပြဿနာဖြစ်ပြီးကျွန်တော်ပထမအဦးဆုံးပြောတာကိုတော့ဘာမှလဲကိုတော့။ကိုတော့ဘာလုပ်နေလဲကိုတော့။ကိုယ်ကျွန်တော်တို့ပေါ့ကိုစုပ်ပြတယ်မဟုတ်ဘူးညကမဖျက်ခင်ပဲတော့မှမစုံပြဘူးတင်းမ။အာမင်။ကျွန်တော်တို့ပြည်ကောင်းဘတော်မှမစုံပြဘူး။အာမင်။ဘုရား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 ကကဘာကုန်သည့်တိုင်အောင်တင်းတို့နဲ့အတူအရှင်မပြတ်ရှိမယ်။အာမင်။ဟာလေလုယာ။အာမင်။အဲ့ဘုရားလူအိမ်တင်းတို့ဘာမစုံလို့ပြမယ်ဘုရား။ယေရှု။ယေရှုလက်ကုန်ဒီပြီးကုန်ပြရ။အာမင်။နားလည်းဘုရားကောင်းကြီးပါဘုရား။အာမင်။အာမင်။ကျွန်တော်တို့မုန်တိုင်းနေကြုံတဲ့အခါမှာလေဖျားကိမလက်ပိုက်ချင်တာမဟုတ်ဘူးဖျားကိကချင်တယ်ကမဟုတ်ကောင်းလေခမ်းစည်းတယ်ကောနဲ့တော့နေနေတယ်ငါပြောတာပဲနော်အဲ့လိုမဟုတ်ဘူးဖျားကိကဖျားကိနှလုံးသားကျွန်တော်နဲ့တင်ဖြစ်တယ်ဖျားကိနှလုံးသားတင်နေကျွန်တော်ဖြစ်တယ်အာမင်ခံရတာဖျားကိခံရလို့ခံစားရတယ်အာမင်တမန်တော်တို့ခံဒီကုလို့နေခါမှာတမန်တော်တို့မှာရှောလူရိုက်ချပလိုက်အလင်းနဲ့ရှောလူကပြောတယ်ကိုရောဘာတူလဲလို့ပြောတော့ယေရှုကတိပြောတယ်မင်းညင်းစေတဲ့ယေရှုဖြစ်တယ်။တကယ်လို့ရှောလူညင်းစေတာယုံကြည်သူကိုညင်းစေတာ။မယေရှုဘလို့ခံစားလဲ။သူ့ကိုညင်းစေတယ်ခံစားတယ်။တင့်ကိုလှုပ်တာအားလုံးဘုရားသခင်သူ့ကိုလှုပ်တယ်လို့ခံစားတယ်။တင့်ကိုထိတာသူ့ကိုထိတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အဲ့ဒီလောက်ကိုခံစားပေးတယ်။အာမင်။ဘုရားကြီးပေါ့အဲ့ဒီလောက်ကိုခံစားပေး။အဲ့ဒီလောက်ကိုခံစားပေး။ရရှိတော်သူမြေကကြားပါစေ။အာမင်။ကျွန်မတို့ကမုန်တိုင်းနဲ့မှာကျွန်တော်တို့ကရောက်တယ်မဟုတ်ဘူး။ဘုရားကြီးပေါ့မုန်တိုင်းနဲ့မှာမုန်တိုင်းနဲ့မှာကျွန်တော်ဟာလောပါဟုတ်ဘူးရောက်နေတော့ဘူးအထီးကျန်နေတာမဟုတ်ဘူးဟာလေလုယာအာမင်ယေရှုလက်ကုန်ဒီမြချီမောယအာမင်ဘုရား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 ဘုသူပဲဆုတောင်းပေးတင်းတော်လိုအပ်တဲ့သူတွေရဲ့ဘုသူဆုတောင်းပေးနေတယ်အာမင်ချုပ်ပြတဲ့နာရီကျွန်တော်ကြောက်နေတာလေယေရှုကျွန်တော်ဆုတောင်းပေးလို့အာမင်ကြောက်ချင်ပါဘူးချုပ်ပြတဲ့နာရီကျွန်တော်ကြောက်နေတာကချုပ်ပြတဲ့နာရီကျွန်တော်ကြောက်နေတာယေရှုဆုတောင်းပေးလို့ယေရှုဆုတောင်းပေးလို့ဘုသူဒီပေါ်ဟာလေလုယာအာမင်အဲ့ဒါအိမ်ပေါ်နိုင်နေမှာအော်ဆက်ကုန်ယေရှုကတောင်းမှာဆုတောင်းတာမတောင်းတော့ယေရှုကလည်းအဲ့အိုင်လေမှာလမ်းလျှောက်တာအဲ့မှာလေလည်းမရှိတော့ညလည်းမိုးချုပ်ပြီအဲ့ဒါကောင်းတဲ့အိုင်ပေါ်မှာလမ်းလျှောက်ရေပေါ်မှာလမ်းလျှောက်တာအိမ်ပေါ်နိုင်ကြားလဲမှာခမားတစ်ခါတော့လေမသိတော့တစ်ခါရလိုင်းထားလို့ခတ်နေပါလေဆိုမှဖြူဖူးတစ်ခုကောင်းတယ်တော့တော့အားလုံးကပူကြောက်မှတ်တာကြောက်တဲ့သူကလေဘာမြင်မြင်ကြောက်တကယ်တော့ကေဘူးလားတို့တော့ဘာဖြစ်လဲကြောက်ကြောက်တယ်အပကူချအောင်မလေးပူရတော့ဘာဘင်းငါတို့တကယ်သိဖို့ဖြစ်မုံတိုင်းကြောက်တယ်မအေးဖြူဖြူလေးကြောက်တယ်တော့ဘာကလို့อ่ะဘသူဖြစ်နေလဲယေရှုဖြစ်နေမှတ်တာအိမ်မုံတိုင်းနဲ့မှာလေသူကဘာမြင်ခွင့်ရလဲဆိုတော့ဖခင်တခင်ရဲ့တ
တက်နိုင်ခြင်းတကူတော်ကိုမြင်ခွင့်ရတယ်။အာမင်။အခုသင်ကြုံရတဲ့မုံတိုင်းထဲမှာလေဖခင်ရဲ့တကူတော်ကိုမြင်ခွင့်ရတယ်။အာမင်။တို့ဒီမှာကျွန်တော်ရဲ့မုံတိုင်းထဲမှာကျွန်တော်ရဲ့မုံတိုင်းထဲမှာဖခင်ရဲ့တက်နိုင်ခြင်းတကူတော်ကိုဖခင်ရဲ့တက်နိုင်ခြင်းတကူတော်ကိုမြင်ခွင့်ရမယ်။မြင်ခွင့်ရမယ်။ခေါ်သွားတဲ့ယူရချက်ရှိတယ်။အာမင်။အဲ့ဒီမုံတိုင်းနဲ့ကြုံစီတဲ့ယူရချက်ရှိတယ်။အာမင်။